Okay, ဒါဆိုရင်ကျွန်တော်တို့ slide လေးလုပ်ပြီးသွားပြီဆိုရင်အဲ့ slide လေးကို run ချပါမယ်เนาะခုနကတော့ကျွန်တော်တို့ဒီ shape video လေးမှာတော့เนาะ slide လေးကိုကျွန်တော်တို့လုပ်ခိုင်းခဲ့တယ်ဒါဆိုရင်အဲ့ slide လေးကို run ချမယ် run ချတဲ့အခါမှာလည်းကျွန်တော်တို့ခုနကတော့ဒီပုံမှန်အားလုံး over all ပေါ့เนาะ slide show လေးကိုနှိပ်ပြီးတော့ run ချတယ်အားလုံး run ပြမှာဒီကကြအဲ့လိုမဟုတ်တော့ကျွန်တော်တို့ပြချင်တဲ့ slide လေးတွေပဲတည်တံ့ရွေးပြမယ်လာကိုဟိုမှာဒီ slide လေးကိုမှကျွန်တော်ဘယ်ဘိုင်းလေးပြမယ်ဘယ်ဘူးဘယ်ပုံလေးပါလာမယ်ဆိုတော့ arrange လေးတွေကိုလည်းကျွန်တော်ဒီတက်ပြန်တက်မှတ်လို့ရတယ်เนาะ slide show လေးကိုသွားပါရတယ်เนาะ okay ပြီးရင် from beginning ပေါ့ကျွန်တော်နံပါတ်2မှာကစားချတာလေ from beginning ဆိုတာလေးနေလိုက်မယ်ဒါဆို1 နေပဲပြန်စမှာပဲเนาะသူကဘယ်မှာပဲကစားချာကျွန်တော် run ပြတဲ့ခါမှာ slide show လေးကနေ from beginning ဆိုတာလေးနေလိုက်ရင်အစနေပဲ run မှာဟုတ်ပြီဒါမှမဟုတ်ဆိုရင် from current slide ပေါ့ from current slide ဆိုတာတော့ let's see slide ကနေ run ပြမယ်နေပြလိုက်နံပါတ်ဘလောက်ကနေစားလဲနံပါတ်2ကနေစားမယ်ဟုတ်ပြီနော်ဒါလေးတွေကိုမြင်သာသွားအောင်ဆိုတော့ slide number လေးထည့်လိုက်မယ် insert style ကိုသွား slide number လေးတွေကိုသွားဟုတ်ပြီနော်နေလိုက်မယ်ပြီး slide number လေးကိုမှန်ချစ်ချစ် apply to all လို့လို့ဟုတ်ပြီနော်ဒါ slide number လေးတက်သွားပြီဒါဆိုနံပါတ်3ကနေ cursor ချ slide show ရဲကိုသွား from beginning ဆိုတာလေး from current slide ဆိုတာလေးနေလိုက်ရင်နံပါတ်3ကနေပဲစားလာမယ်ဟုတ်ပြီနော် 3 4 5 6 okay နော်ဒီကကြားအဲ့လိုမဟုတ်တော့ custom slide show ကိုတိုင်းပြန်တက်မှတ်တော့မှာနံပါတ်1နေစမယ်1ပြီး4လာမယ်5လာမယ်5ပြီး1 2ပြန်သွားမယ်ဒီလိုပုံစံမျိုးပေါ့နော်ကိုကြားဒီလိုပြန်တက်မှတ်ခြင်းနဲ့ဆိုရင် custom slide show custom show ဟုတ်ပြီနော်ဒါလေးကကြားဥမာဘယ်လိုလဲဆိုဥမာထားပါတော့ကျွန်တော်ကအစီပွဲတစ်ခုသွားမယ်ပြပွဲတစ်ခုသွားမယ်အဲ့မှာပြပွဲကအပိုင်းလေး၃ပိုင်းပိုင်းပြီးတော့မနေ့ကင်းမှာတော့ဟိုကိုကလုပ်ငန်းရှင်နေနဲ့ပြန်ပြီးအစီအွေလုပ်ရမယ်နေကင်းမှာကိုရဲ့ customer တွေပေါ့ညပိုင်းမှာတော့ဟိုကိုရဲ့ဝန်ထမ်းတွေပေါ့ဒီလိုပုံစံမျိုးပေါ့အဲ့ခါကျတော့ဟိုကျွန်တော်ပြောချင်တဲ့အစီအွေပြပွဲပေါ့နော်ကျွန်တော်ပြပွဲဖြစ်စေအစီအွေပဲဖြစ်စေပေါ့နော်ကျွန်တော်ပြောချင်တဲ့ဒီအစီအွေပွဲလေးဆိုပါလို့ဟိုမှမနေ့ကင်းမှာတော့လုပ်ငန်းရှင်နဲ့တွေ့တဲ့အခါမှာကျွန်တော်ရဲ့ product လေးတွေကျွန်တော်ရဲ့ဒီ target plan လေးတွေဒါလေးတွေပြချင်တယ်အဲ့အတွက် new style ကိုသွားမယ်ဒါကတော့ morning လို့ပြလိုက်မယ်နော်မနက်ခင်းပြရမယ်ဟာတော့ကျွန်တော်ဒီ number 1လေးပြမယ်ပြီး at ပြီးရင် number 4ပြမယ် at ပြီးရင် number 5ပြမယ် at ပေါ့ဒါကတော့မနက်ခင်းအတွက်ပြီးသွားပြီဆိုရင် okay လို့ပြလိုက်မယ်ဟုတ်ပြီနော်ပြီးနောက်တစ်ခုနေခင်းပေါ့နေခင်းကျတော့ကိုယ့်ရဲ့ customer နဲ့ပြမယ် number CUSTOR နဲ့ customer address ဆိုပြီးပြလိုက်မယ်နော်ပြီးရင် number 1ပြမယ်ပြီးရင် number 3လာမယ်ပြီးရင် number 6လာမယ်ပြီးရင် number 2လာမယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ပြချင်တဲ့ arrange လေးဒီမှာပြန်တက်မှတ်ခဲ့မယ်ပြီးသွားရင် okay လို့ပြီးဟုတ်ပြီเนาะ new ညပိုင်းပေါ့ဟာလာညပိုင်းမှာတော့ကိုယ့်ရဲ့ဝန်ထမ်းတွေပေါ့ကိုယ့်ရဲ့ဝန်ထမ်းတွေကိုပြမယ်ဟုတ်ပြီเนาะ number 1ပါမယ်ပြီး number 6ပါမယ်ပြီး number 5ပါမယ် number 4ပါမယ် number 2ပါမယ်ဒီလိုပုံစံမျိုးပေါ့เนาะကျွန်တော်ပြချင်တာလေးတီးတန့်ရွေးပြီးတော့တက်မှတ်ခဲ့လိုက်ပြီး file ကတော့ define နေပဲကျွန်တော် file နေအမျိုးမျိုးခွဲစရာမလိုတော့မခွဲတော့ဘူးเนาะ file ကတော့ define နေပဲအဲ့တော့ကျွန်တော်ပြချင်တာလေးကိုတီးတန့်ရွေးပိုင်းလိုက်တယ်ဆိုတော့ဟိုမှာတကယ်တမ်းကျွန်တော် run ပြတဲ့အခါ custom show နေပါ money ဟာလေး run ပါမယ်နေလိုက် okay ဒါဆိုကျွန်တော်ခုနတက်မှတ်ခဲ့တဲ့အတိုင်း1ပြီးရင် 4 လာမယ် 4 ပြီးရင် 5 လာမယ်ပြီးရင်ပိတ်သွားမယ်ဟုတ်ပြီเนาะနေခင်းကျတော့ slide show လေးကိုသွားကျွန်တော် customer တွေပြမယ်ဟာလေးဆိုရင် 1 ပါမယ် 3 ပါမယ်ဟုတ်လားဒီတိုင်းဆိုရင် 6 ပါမယ်ပြီးနံပါတ်2ပြန်ရောက်သွားမယ်ကလစ်နေလား okay ဒါဆိုရပြီเนาะကျွန်တော်ပြချင်တာလေးတီးတန့်ရွေးပြီးတော့ပါလို့လို့ရလဲဆိုရင်ပြလို့ရပါတယ်ဒါဆိုနားလဲလောက်မယ်ထင်ပါတယ်เนาะ okay ပြီးသွားရင် status slide show status slide show ဆိုတာကတော့ဒီ slide show လေးတွေကိုအတိတ်တက်မှတ်ပေးထားတာတခါကြရှိရကျွန်တော်တို့ကပုံမှန် play run ပြတဲ့အခါမှာအောက်ကဒီ slide number 4နောက်ကဟာတွေကကျွန်တော်တို့ကလုံးဝမပြစေချင်ဘူးဆိုရင်ဘာလို့လို့ရလဲဆိုရင် status slide show ဆိုတာလေးတော့ from 1 to 3လို့ပဲထားလိုက်မယ်ဒါဆိုရင်နောက်က4တွေ5တွေကကြိုက်တယ်လို့ from beginning လို့1 2 3 4မလာတော့ဘူးเนาะ okay ဒါဆိုရလောက်မယ်ထင်တယ်เนาะ status slide show ပြီးရင် all လို့ပုံမှန်တိုင်းပြန်ထားလိုက်မယ်တခါကြရှိတယ်ဟုတ်လား status slide show လုပ်နေတယ် status slide show 1 2 3လို့ထားထားတယ်တခြားနောက်က4 5တို့ run ကြည့်နေတယ်တခြားတယောက်က slide status slide show လုပ်သွားတယ်ကိုကတကယ် run ကြည့်တော့ခက်မှာ4 5တို့မပါဘူးဆိုရင်ဒီတက်မှာပြန်သွားစစ်ပေးပါเนาะ okay ဒါဆိုရင်ပုံမှန်တိုင်းဆိုရင် all ဆိုတာလေးပြန်ထားပြီးရင် okay လို့ပြေးပါဟုတ်ပြီရမယ်เนาะ status slide show ပြီးနောက်တစ်ခုက high ပေါ့တခါကျတော့ရှိတယ်ဟိုကိုမပြချင်တဲ့ slide လေးပေါ့ဥမာဒီဟာလေးကဈေးနှုန်းလေးဈေးနှုန်းလေးမပြချင် high slide ဟုတ်ပြီเนาะဒါမှမဟုတ်ဒီကောင်လေးကတော့ဟလာဟိုဗီဒီယိုလေးပေါ့ဗီဒီယိုလေးမပြစေချင် high ဒီလိုပုံစံမျိုး high လောက်ထားလို့ရတယ်စ run မယ် from beginning ဒါဆို number 2မပါတော့ဘူးဟုတ်ပြီเนาะ number 6မပါတော့ okay ဒါဆိုရအောင် number 4မပါတော့ဒါဆိုရလောက်မယ်တင်တယ်เนาะ high ပြန်ပေါ့ high ပြန်ပေါ့ okay ဒါဆိုရမယ်เนาะပြီးရင်အခုဒီဟာလေးကကျုပ်ပြရလေးလဲဆိုခုနချန်ခဲ့တဲ့အားလေးပေါ့နော် working with different slide view ဆိုတာလေး normal ပြရပြီ work area အလုံး sorry ဒါလေးမဟုတ်ပါဘူး sorry အပေါ်မှာ
slide show သွား status slide show from beginning runner ရဲ့ status slide show လောက်တာရဲ့ status slide show from current slide လောက်တာရဲ့ custom slide show လောက်တာရဲ့ status slide show ဘယ်ကနေပဲထိဆိုတာသတ်မှတ်တာရဲ့ high slide show လောက်တာလေးရဲ့ okay ဒါဆိုရလောက်မယ်ထင်ပါတယ်เนาะဒါလေးပြီးသွားရင်တခုပြောစရာရှိတာကကျွန်တော်ကဒီ note ပေါ့เนาะ powerpoint မှာကျွန်တော်မှတ်စုတွေရေးထားလို့ရတယ်okay ဒါဆိုရင်အခုတရားလေးကိုကျွန်တော်အစည်းအဝေးပွဲမှာပြောပြရမယ်သို့မဟုတ်ကိုကဟိုပြပွဲတစ်ခုမှာဟလာမိတ်ဆက်ပွဲတစ်ခုမှာဒါလေးကိုပြပေးရမယ်အဲ့ခါကျရင်ဒီတန်းမှာကျတော့ကိုကကိုယ့်ရဲ့ customer ကိုယ့်ရဲ့ဟလာဝန်ထမ်းကိုယ့်ရဲ့ဟိုကိုပြချင်တဲ့ကိုယ့်ရဲ့ orient တွေကိုတီးတန်းပြောချင်တာလေးကိုပြောချင်တာလေးတွေပဲကျွန်တော်ကရေးထားမယ်ပေါ့နော်အဲ့မှာအနောက်ကွယ်ကကိုပြောရမယ့်အချက်လက်တွေကလည်းရှိသေးတယ်အဲ့လိုချက်လက်လေးကြတော့ကျွန်တော်ပုံမှန်ဆိုရင်ဘာလုပ်ချက်လဲဆိုစာအုပ်ထည်နဲ့မှတ်စုတွေရေးပြီးယူကြတယ်เนาะဟန်နောက်ထုတ်ပြီးယူကြတယ်။ဥပမာနံပါတ်2လေးမှဆိုကျွန်တော်ပြောစရာချက်လေး5ချက်ရှိမယ်3မှဆိုရင်ပြောစရာချက်လေး2ချက်ရှိမယ်4မှဆိုရင်9ချက်ရှိမယ်ဒီလိုပေါ့เนาะကျွန်တော်ပြောစရာချက်လက်လေးရှိတယ်။အဲ့ချက်လက်လေးကြသူတို့ကိုထည့်မပြအောင်ကိုယ်တိုင်ပြောမှာအဲ့ခါကျရင်ဟိုပုံမှန်ဆိုရင်တော့ကျွန်တော်ကစာရွက်နဲ့ယူရမယ်ဒီခါကျရင် PowerPoint မှာကျွန်တော်စာရွက်နဲ့ယူစရာမလိုအောင်လို့သူက note ဆိုတဲ့အပိုင်းလေးထည့်ပေးထားတယ်အဲ့ note လေးကမှကျွန်တော်သွားရေးပေးအောင်ပါပဲเนาะ okay ဒါဆိုကျွန်တော်နံပါတ်2မှာအချက်လက်လေးသွားရေးမယ် note ဆိုတာလေးကိုသွားနေပါเนาะအောက်မှာအောက်မှာ note ကလေးရှိတယ်အဲ့မှာ click to add note ဆိုတာလေးရေးပါ home နဲ့ကိုသွားကျွန်တော် number လေးတက်လိုက်မယ်1 2 3အဲ့မှာကျွန်တော်ပြောရမယ့်အချက်လက်လေးက6ချက်ရှိမယ်ဟုတ်ပြီเนาะနံပါတ်3မှာကျွန်တော်ပြောရမယ့်အချက်လေး3ချက်ရှိမယ်ဒါဆိုကျွန်တော်တို့ပြောရမယ့်အချက်လက်လေး3ချက်ဟုတ်ပြီနော်ပြီးသွားပြီဆိုရင်နံပါတ်4မှာလည်းပြောရမယ့်အချက်လက်လေး2ချက်ပါတယ်ဒါဆိုရင်အခြေချက်ရေးလဲရတယ်နော်ကျွန်တော်ပြောချင်တဲ့အကြောင်းအရာတွေပေါ့နော်ဒါဆိုကျွန်တော်အဲ့ဒါလေးကိုကြည့်ပြီးပြောရအောင်ပါပဲနေလိုက်ဟုတ်ပြီနော်ဒီမှာပြောရမယ့်အချက်လက်လေး6ချက်9ချက်လောက်ထားလိုက်ပါမယ်နော် okay ဒါဆိုရင်ဒါလေးတွေကို run ပြမယ် slide show ကိုနှိပ်ပြီး run ပြပါ click နှိပ်ပါဟုတ်ပြီပုံမှန် run နေတဲ့အချိန်မှာတော့တို့ကဒီ note ကလေးတွေမမြင်ရအောင်เนาะအဲ့ခါကျကျွန်တော် run ပြတဲ့အချိန်မှာဘာလုပ်ပြလို့ရလဲဆိုရင်ကျွန်တော်ဘက်မှာမြင်ရတဲ့မြင်ကွင်းလေးကိုပြောင်းမယ်ဘာဖြစ်လဲဆို prisoner view ဖြစ်ပြောင်းမယ်အဲ့မှာ run နေတဲ့အချိန်မှာ right click နဲ့ show prisoner view ဆိုတာလေးနှိပ်ပေးပါဟုတ်ပြီเนาะ show prisoner view ဆိုတာလေးနှိပ်လိုက်ဒါဆိုရင်ကျွန်တော်ရဲ့မြင်ကွင်းလေးက prisoner view ပြောင်းသွားပြီဟိုဘက်မှာမြင်ရတဲ့ဒီ projector မှာပုံမှန်မြင်နေရတာဟိုကိုယ့်ရဲ့ customer တွေကိုယ့်ရဲ့ပရိသတ်တွေမြင်နေရတဲ့ဒီအနေအထားကျတော့ပုံမှန်ခုနကတော့ကျွန်တော် normal view ပေါ့ခုနကကြည့်တဲ့အနေအထားပဲမြင်ရမယ်ကျွန်တော်ရဲ့ monitor screen လေးတစ်ခုသာလေဒီအခုလက်ရှိမြင်နေရတဲ့ prisoner view လေးပြောင်းသွားမှာအဲ့ prisoner view လေးကဘာအထက်ချက်ရှိလဲဆိုကျွန်တော် prisoner view ပြောင်းလိုက်တယ်ဆိုရင်ဒီပေါ်ထိတ်ဆုံးမှဆိုရင်ကိုလက်ရှိကျွန်တော်ပြောနေတဲ့ minute လေးတွက်လို့ရတယ်ဒါဆိုကျွန်တော်ကဟိုပွဲတစ်ခုသွားတယ်ကျွန်တော်ဒီ powerpoint လေးစ run လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ minute လေးတက်မလာပြီဥပမာကျွန်တော်3 minute အချိန်ရမယ်ဆိုရင်အဲ့ဒီ3 minute ကဘယ်နှ minute ရှိသွားလဲဆိုနာရီခဏခဏသွားကြည့်နေစရာလည်းမလိုတော့ဘူးဟုတ်ပြီနော်ပြီးရင်နောက်တစ်ခုကဘာရှိသေးလဲဆိုရင်ကျွန်တော်ပြောရမယ့်ဒီမှတ်စုတွေမြင်ရတယ်သူတို့ကတော့မမြင်ရဘူးเนาะကျွန်တော်ပတ် monitor လေးမှာပဲမြင်ရတာပါဟုတ်လားနံပါတ် 1 ဘာချက်ပြောရမယ်နံပါတ် 2 ဘာပြောရမယ်ဒါဆိုကျွန်တော်ကဟိုတီးတန်းစာအုပ်ကြီးသွားကြည့်အောင်စာရွက်တွေလန့်အောင်ဒီလိုတွေလုံးစရာမလိုတော့ဘူးโอเคเนาะဒါဆိုဒီ PowerPoint file လေးမှာတစ်ခါတည်းမှတ်ပြီးပြောလို့ရတယ်ပြီးရင်ခါတိုင်းလိုပဲ generate ကိုလုံးဝတော့လုပ်လို့ရတယ်เนาะ junior လေးကြာကျွန်တော်ရေးချစ်ပြရမယ်ခါမျိုးဆိုရင်ဒါလေးကတော့ coffee ကလေးမပါဘူးပေါ့โอเคเนาะဒီလိုရေးချစ်ပြရမယ်ခါမျိုးဆိုရင်လည်းဒါလေးတုံးလို့ရသေးတယ်present view ပုံမှန်ကတော့ normal အတိုင်းပဲเนาะကိုဘက်မှာမြင်နေရတာတော့ဒီအကွက် area လေးပဲဒီအကွက် area လေးပဲသူတို့ကမြင်ရမယ်ဒီဘက် bia ဟာတွေမမြင်အောင်နောက်တစ်ခုအားသက်ချက်တစ်ခုရှိတာပြောတော့နောက်လာမယ့် slide ကဘာဆိုတာကြိုသိလို့ရတယ်သူတို့တွေကတော့မမြင်အောင်เนาะဟိုကိုယ့်ရဲ့ customer တွေကတော့မမြင်အောင်ဒါဆိုကျွန်တော်ကဒီဟာလေးပြောတဲ့အချိန်နောက်ဘာလာမယ့်ဆိုတာကြိုသိထားတော့ကြိုပြီးတော့စဉ်းစားထားလို့ရတယ်ပြီးရင်နောက်တစ်ခုကဘလောက်ကြံသေးလဲလေးကြည့်လို့ရတယ်အောက်မှာเนาะ slide 2 was 6တဲ့เนาะ6ခုမှာ2ခုရောက်သွားပြီနောက်ထပ် next ကိုသွားလိုက်မယ် okay ဒီမှာလဲသူပြောစရာကျွန်တော်တို့ပြောစရာရှိတာလေးတွေကိုဒီမှာမှပြီးမှမြင်ရတယ်အဲ့ဒါလေးကြည့်ပြီးတော့သူတို့ကိုဒီဟာလေးနှိပ်ဒါလေးပြပြီးတော့ပြောရုံပါပဲ click နှိပ်ဟုတ်ပြီနော်ဒီမှာလဲပြောစရာချက်လက်နဲ့ချက်ရှိမယ်ဒီမှာလဲပြောစရာချက်လက်ခုနှစ်ချက်ရှိမယ်ဟုတ်ပြီနော်အဲ့ဆိုရင် next ကိုသွားပါပြီးသွားပြီဆိုရင်အခုကျွန်တော်ပြောခဲ့တာ minute လေးဘယ်လောက်ရှိသွားပြီလဲဆိုရင် 1 2 minute နဲ့မှတမီနင်းနဲ့မှာ56 second โอเคเนาะဒါဆိုပြီးသွားပြီဆိုရင် end slide show ဆိုတာလေးနေလိုက်တာ ਨੇ ရသွားပြီဟုတ်ပြီเนาะโอเคဒါဆိုရင်အခု presenter view လေးလည်းသုံးတတ်မယ်ထင်ပါတယ် note ကလေးလည်းသုံးတတ်မယ်ထင်ပါတယ်ဒါကြောင့်မို့ကျွန်တော်နောက်ပိုင်းရ PowerPoint feature တွေအရင်ကောင်းလာပါတယ်အဲ့ခါကျဘာဖြစ်လဲဆိုရင်ဟိုအပြင်မှာဟိုနောက်လုပ်ငန်းရှင်တွေကလည်းလုပ်ငန်းရှင်ဖြစ်စေကိုကဟိုစာပေဟောပြောပွဲပြောတဲ့စာရေးဆရာပဲဖြစ်စေဟလာ starting နဲ့တူပဲဖြစ်စေနောက်ကျရင်စာအုပ်စာရွက်နေယူမသွားတော့စာအုပ်တွေနဲ့ယူမသွားတော့သူတို့ပြောရမယ့်အချက်လက်သူတို့ပြရမယ့် project သူတို့တင်ရမယ့် subject ကိုမလုပ်သွားလဲဆိုရင်ဒီ PowerPoint file လေးနဲ့ create လုပ်သွား PowerPoint file လေးနဲ့ slide လေးလုပ်သွားလုပ်သွားပြီးတော့အဲ့ slide လေးထဲမှာသူတို့ပြောရမယ့်အချက်လက်တွေကိုအကုန်လုံး note တွေနဲ့ရေးသွားရင်ကျွန်တော်ဒီ PowerPoint file လေးနဲ့ဟိုသွားချင်တဲ့နေရာသွားပြီးတော့ဒီ project လုပ်ပြီးတော့ projector လေးနဲ့ချိန်ပြီးတော့ပြလို့ရပြီပြောလို့ရပြီအစီအစဉ်တွေတင်ဆက်လို့ရသွားပါပြီ okay ဒါဆိုကျွန်တော်ဒီ
प्रसन्ना बिली ले तोंचीलो या मिलो ठमारे ओके तासुइ मेरा राशि मेरा ना अकु लेसे जरो डी छब्रावन ने यारो डी स्लाइड ले लो था ली रिगो बे डबों ले याई बिरो हो जरो कमेंट मा बियांपु बे बा ओके तासुइ असिंबी मेलो ठमारे असिंबी बा रे क्या